စားဖို့ခက်တဲ့ငါဝေဒနာများရဲကောင်းနေတယ် โอเคကျေးဇူးတင်ပါမင်္ဂလာတခုပြောပြမလို့ဒီကဆိုရင်ကျွန်တော်ဒီထားတဲ့တခြင်းလေးတစ်ပိုင်းတော့စူပြချင်တော့ဗျာအဲ့ကောင်လေးခံစားပေးပါလားဟုတ်ကဲ့တစ်ပိုင်းလည်းကြားပါအောင်ဟုတ်ကဲ့โอเคဗျာโอเคတခြင်းလေးနာမည်က injury လို့ခေါ်ရတယ် injury ဝင်ချိန်တွေရောက်တိုင်းနဲ့တခါပြန်လေလာတဲ့ငါတွေ့များရင်မနာချင်လာမှာကိုငါကြောက်လို့အိမ်မလေးပဲဖြစ်နေစေဒုနဦးရဲ့အသိတွေလဲမြွေလို့တိတ်တစိပြောင်းဆုံးဖို့နောက်ပြန်မလဲတဲ့မင်းကိုပဲတစ်ခါကငါခေါ်နေပင်မဲ့နေပြတ်သားလို့တွားခဲ့တဲ့တရားတွေနဲ့စိတ်တင်နေခဲ့ငါကပါအမောင်ကြောင့်လို့တွားတဲ့ငါနေရမြနေအောင်တွေမတွေ့ရတော့ပါမင်းမရှိတဲ့တော့ဒုက္ခတွေကြောင့်နေတော့မကြဘူးငါဒီစိတ်နဲ့ယူတော့လားကိုစားဖို့ခက်တဲ့ငါဝေဒနာများရဲကောင်းနေတယ် โอเคကျေးဇူးတင်ပါတယ်ဟာလေကျွန်တော်နာမည်ကမိတ်ဆက်ပြီပဲเนาะကျွန်တော်နာမည်ရောင်နေဦးလို့ခေါ်ပါတယ်